အမျိုးသမီးရဲ့နာမည်ကဘယ်လိုခေါ်လဲနောက်တစ်လုံးကမိနာဒီအမျိုးသမီးရဲ့အသက်တာမှာဘာအကျင့်တွေရှိတယ်လဲကောင်းသောအကျင့်ရှိတယ်ပြီးရင်ကျင့်ရှိတယ်ဒေါကာကတော့ခန္ဓာကိုယ်ဘာတည်သွားတာမှန်တယ်ဒါပေမဲ့ပြန်ရှင်းလာရတဲ့အခွင့်ပေးတယ်ဆိုတော့ဒီအချက်ကိုကြည့်ပြီးတော့မှဒီနေ့အသက်တာထဲမှာဘာဆင်ခြင်ရမလဲဇာတိတွေအားလုံးခွာချဇာတိတွေအားလုံးခွာချမှာဘယ်မှာရိတ်ခါချင်းခံရမလဲဘယ်မှာရိတ်ခါချင်းခံပြီးတော့မှဘာအားဖြင့်အသက်ရှင်ရမလဲခွင့်တော်အားဖြင့်အသက်ရှင်တဲ့အခါမှာလဲရံပြည့်အောင်ပါလားဟုတ်ပါလားဆဲအောင်ပါလားဆဲပါဘူးလိန်အောင်ပါလားလိန်ပါဘူးဘာအားဖြင့်အသက်ရှင်ရမလဲခွင့်တော်အားဖြင့်အသက်ရှင်ရဘာတွေ့ရမလဲဘုရားရဲ့ဘုန်းတော်သေချာမယ်ကျမရဲ့မိဖို့နားမလည်လို့ဖြစ်မယ်ကျမကလေးများဆက်ခွင့်တော်အားဖြင့်အသက်ရှင်လာတဲ့အခါမှာဘာလက္ခဏာတွေတွေ့လာရမလဲကောင်းတော်ခြင်းကဘာတွေလဲပြောပါအောင်အသွေးနှလုံးသားပြောင်းလဲတာတွေးလို့ရလားမရပါဘူးအသွေးနှလုံးသားပြောင်းလဲတာတွေးလို့ရမှာနောက်ကမိဘညီကိုမောင်နှမများမပါဘူးတွေးလို့ရလားပြောတတ်တယ်လေငါနှလုံးသားကလေငါပဲတည်တယ်ငါနဲ့ဘုရားနဲ့ပဲဆိုင်နေတယ်မမြင်ရတဲ့အရာကိုဆွဲထည့်ပြီးပြောတာအသွေးနှလုံးသားဘုရားနဲ့ဆိုင်တာမှန်တယ်ဆိုအပြင်မှာတက်တည်တယ်မတွေ့ရဘူးလားမိတ်ဆွေတို့ဘုရားတရားတားလို့တယ်ဥပုပ်၅ပါးတီလာတွေစောင့်တည်တယ်ဆိုရင်အပြင်မှာလက္ခဏာတွေပြောင်းလဲတာမတွေ့ရဘူးလားတွေ့ရတယ်သူနည်းတိုင်းပဲဒီနေ့ကျမတို့ယုံကြည်သူခရစ်ရဲ့တက်တာပါလေအသွေးနှလုံးသားပြောင်းလဲတယ်အသွေးနှလုံးသားကောင်းစားတယ်ဆိုရင်အပြည့်ပါပုံတဲ့ပြောင်းလဲမှုမဖြစ်မနေတွေ့ဖို့တွေ့ရအာမင်ဆိုတော့ဒီနေ့အစာပြီးပြောင်းလဲတော့သူတွေဖြစ်ဖို့ဘုရားရှိခိုးချပေးမယ်အာမင်ကျန်တဲ့ချိန်မှာမဟုတ်ဘူးဘုရားရှိခိုးနေတဲ့ချိန်နော်ဘုရားကြောင့်နဲ့မှာနှုတ်ကပတ်တော်ကိုခံယူနေတဲ့အချိန်မှာပင်လေပြောင်းလဲတော့အသက်တာဖြစ်ကြပါစေအာမင်